အားလုံးပဲမင်္ဂလာပါကျွန်တော် Facebook ကိုတုံးကြတဲ့မိတ်ဆွေတွေထဲမှာများသောအားဖြင့် like ကိုလိုချင်ကြတဲ့လူတွေများပါတယ်နောက် friend ဖြစ်ချင်တဲ့လူတွေနောက်တစ်ခါ add friend များများရချင်တဲ့လူတွေနောက်တစ်ခါ comment ရချင်တဲ့လူတွေနောက်ကိုယ့်ရဲ့တင်ထားတဲ့ post တွေဓာတ်ပုံတွေကို share ချင်တဲ့လူတွေများကြပါတယ်အဲ့တော့ကိုယ့်ရဲ့ပုံတွေများများသိလေအများမှာပေါ်ပြနိုင်လေအဲမိမိရဲ့တစ်ဖက်လမ်းကြော်ကြားမှုရလို့တစ်ဖက်ကလည်းလူသိများစေပါတယ်ဒီလိုအနည်းနဲ့လည်း Facebook လောကကနေပြီးတော့ celebrity တွေဖြစ်သွားတယ်လူတွေအများကြီးရှိပါတယ်အာအဲ့တော့ကောင်းတဲ့လောက်ရတဲ့နဲ့ celebrity တွေဖြစ်ကြတဲ့လူရှိသလိုချို့လည်းပဲပေါ်ပင်အကြောင်းအရာလေးတွေချို့လည်းပဲအံ့အားသင့်စရာအကြောင်းအရာလေးတွေချို့လည်းထူးထူးဆန်းဆန်းအကြောင်းအရာလေးတွေနဲ့ပဲဒီလိုပဲလူသိများပြီးတော့ like များလို့ share များလို့ဆိုပြီးတော့လူကြည့်များတဲ့အုပ်စုတွေဝင်ပြီးတော့ရင်ထင်ပေါ်ကျော်ကြားလာတယ်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့လေကျွန်တော်တို့ Facebook သုံးရင်းနဲ့ like များများလိုချင်တယ်ဆိုလို့ရှိရင်ရိုးရိုးသားသားနဲ့တဘာဝကြကြလှုပ်လို့ရတဲ့နည်းလေးရှိသလိုတချို့ဟာဆိုလို့ရှိရင်ကျွန်တော် software တွေသုံးပြီးတော့ရင်ကျွန်တော်တို့ပြန်ပြီးတော့အဲ like များများရအောင်လုပ်တဲ့လူတွေရှိပါတယ်အဲ့တော့ကျွန်တော်ကတော့ဘာပဲပြောပြောအဲဒီ software တွေ application တွေတောင်းပြီးတော့ like များများရတဲ့နီလန်းကိုလုပ်မဲ့အစားတဘာဝကြကြနဲ့တဘာဝနီလန်းလေးနဲ့ရတဲ့ like ကပဲပုံမတည်မြဲပြီးတော့ခိုင်မဲမှာဖြစ်တဲ့အကြောင်းပြောကြရင်အဲ့ဒီ like တွေကိုရိုးရိုးသားသားနဲ့များများရအောင်လုပ်နိုင်တဲ့နီလန်းလေးရှိပါတယ်ဘယ်လိုလုပ်ရင်ရတယ်လဲဆိုတဲ့ဟာလေးကိုတင်ပြပေးခြင်းပါတယ်အားလုံးပဲကြည့်ကြအောင်ပါအခုလို့ကျွန်တော်တို့ရဲ့ကံကောနိပညာ channel ကို subscribe များမလုပ်ရသေးဘူးဆိုလို့ရှိရင်ကြည့်ရှုသူမိတ်ဆွေများအနေနဲ့အများဆုံး subscribe လေးကူညီပေးခဲ့ဖို့မေတ္တာရခံပါတယ်အဲ့တော့ကျွန်တော်တို့ Play Store ကိုဝင်ပြီးတော့ရင်ကျွန်တော်ဒီ Google Play Search ထဲမှာကျွန်တော်ဟိုမှာ Auto Like ဆိုပြီးကျွန်တော်ရိုက်လိုက်အဲ့တော့ Auto Like လို့ကျွန်တော်ရိုက်လိုက်ရင်ဒီမှာအများကြီးသော application တွေတွေ့ပါလိမ့်မယ် All Auto Like တို့ Like Guide တို့ Foggy to Tanky เนาะ Auto Like ဆိုပြီးထားပါနောက်တစ်ခါနောက်တစ်ခုကြည့်ပါ Like Guide Foggy to Tanky for Auto Likes တဲ့auto like match origin စသဖြင့်ပေါ်လေကျွန်တော်တို့ဒီမှာများစွာသောကျွန်တော်ဒီ Facebook မှာ like တွေတက်မဲ့ application တွေရှိပါတယ်အဲ့တော့ဒီ application နဲ့ဝင်မယ်ဆိုလို့ရှိရင်ဘယ် application ပဲဝင်မယ်မှာကျွန်တော်တို့အနည်းဆုံးသူအောင် install လုပ်ရမယ်ပြီးလို့ရှိရင် user name ထည့်ပေးရတယ် password တွေထည့်ရတယ်ဆိုတော့အဲ့လိုမျိုး user name password တွေထည့်ပေးပြီးတုံးနေဆိုကြတဲ့Facebook ကအဟက်ခံအဖို့ကများနေပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ user name နဲ့ password ကိုသုံးလိုက်ပြီဆိုကြတဲ့ကသူကအဲ့ user name နဲ့ password ကိုတစ်ဖက်ကခြေရာခံပြီးတော့ရင်ကျွန်တော်ရဲ့ Facebook တွေဝင်ပြီးတော့ရင်မှွေနိုင်ပါတယ်။ဆိုတော့ like ကမရဘူးမို့ရတယ်။သို့တော့သူ like ကဒီကောင်ကို fake like လို့ခေါ်ပါတယ်။ကျွန်တော်ဟိုပါ like အတုတွေပေါ့နော်။သူများဆရာ like တွေဒီဘက်ထင်အောင်ထင်မှသူဆွဲထည့်တာများပါတယ်။တကယ်အမှန်ကန် like တော့ဟုတ်မှမထင်ပါဘူး။အဲ့တော့ဘာပဲပြောပြောအဲ့လိုမျိုးအဲsoftware အကူအညီနဲ့ရတဲ့ like တွေကစိတ်မချပါဘူးခုနကျွန်တော်ပြောခဲ့သလိုပါပဲကိုယ့်ရဲ့ဒီ user name နဲ့ password ကိုစပြီးရိုက်ပေးရပြီဆိုကြတဲ့ကသူစီမှာကျွန်တော်ရဲ့ password ကိုခြေရခံလို့ရပါပြီခြေရခံပြီးတစ်ချိန်ချင်းကြာရင်ကျွန်တော်ဟလာ follower တွေကျွန်တော်ရဲ့ friend တွေ like တွေများတဲ့အချိန်မှာကျွန်တော်ရဲ့ဒီ web page ထဲကျွန်တော်ရဲ့ Facebook page ထဲဝင်ပြီးတော့တနည်းမဟုတ်တနည်းဒုက္ခပေးနိုင်ပါတယ်ဆိုတာဒါကြောင့်မလို့ဒီလိုမျိုးတဘာဝမကြတဲ့နီလန်းနဲ့ကျွန်တော် like များအောင်လုပ်တာလေးကိုသတိထားဆင်ញင်ဖို့လိုအပ်ကြောင်းပြောပြလိုပါတယ်အဲ့တော့ like များများရကြတဲ့လူတွေကနံပါတ်1အနေနဲ့ပြောကြရင်လဲဆိုတော့ဒီ Facebook like ဆိုတဲ့ဒီလိုမျိုး like လေးတွေကို install မလုပ်စေချင်ပါဘူး။ဘာလို့လဲဆိုတော့ဒီအောင် Facebook ရဲ့ version အပြည့်မဟုတ်ပါဘူး။အဲ့တော့ version အပြည့်မဟုတ်တဲ့အတွက်သူ့မှာလည်း function တွေကမပြည့်တတ်ပါ။ site သေးသေးလေးတွေနဲ့သူကရအောင်သုံးထားတာဖြစ်တဲ့အတွက်တချို့အမှားယွင်းလေးတွေရှိတတ်ပါတယ်။ဒါကြောင့်မလို့တကယ်လို့သုံးမယ်ဆိုလို့ရှိရင် Facebook ကိုဖြစ်နိုင်သမျှကျွန်တော်တို့ full version ကိုပဲသုံးစေချင်ပါတယ်။ဒီလိုမျိုး Facebook full version ပေါ့နော်။အဲ့လိုမျိုးပဲသုံးစေချင်ပါတယ်
ဘူးလို့မလဲအဲ့တော့ကျွန်တော် like များများလိုချင်တော့အဲ့တော့အောက်ပါအချက်လေးတွေကိုကျွန်တော်ပြင်ဆင်ပေးဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့ကြည့်ကြအောင်ပါအဲ့တော့ကျွန်တော်ရဲ့ဒီ Facebook ရဲ့ဒီညာဘက် line 3 line လေးကိုနှိပ်လိုက်ပါအဲ့မှာနှိပ်လိုက်ပြီးအောက်သွားရင်အောက်ဆင်းလိုက်ရင်ကျွန်တော်တို့ setting and privacy ဆိုတာတွေ့ပါလိမ့်မယ်အဲ့တော့နှိပ်လိုက်ပါပြီးရင်အောက်မှာ setting များဆိုပြီးတွေ့ပါလိမ့်မယ်အဲ့ဒါကိုနှိပ်လိုက်ပါအဲ့ဒီမှာမှတခါကျွန်တော်တို့က privacy group ကိုသွားလိုက်ပါprivacy group ရောက်ပါပြီအဲ့တော့အဲ့ privacy group မှာကျွန်တော်တို့ဒီမှာ public post ဆိုတဲ့တဲ့ကိုဝင်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာကြည့်လိုက်ပါ who can public post မှာလေနံပါတ်1က who can follow me ဆိုပြီးတွေ့ပါလိမ့်မယ်အဲ့တော့ who can follow me မှာကျွန်တော်ကဒီမှာကိုက friend ပဲထားမယ်ဆိုလို့ရှင်ကိုက add ထားတယ်ကိုတငယ်ချင်းကပဲကိုရဲ့အချက်လက်တွေကိုမြင်ရမှာဖြစ်ပြီးတော့အခြားလူကမမြင်ရပါဘူးအဲ့တော့ကိုယ်ဒီဖြစ်လူတွေ like လုပ်ချင်လဲလုပ်လို့မရပါဘူးဒါကြောင့်မလို့ဒီနေရာမှာ public ကိုရွေးထားတာဖြင့်အသင့်တော်ဆုံးဖြစ်ပါလိမ့်မယ်အဲ့တော့နောက်တစ်ခုကြည့်ရအောင် who can see your follower on your timeline เนาะဆိုတော့ကျွန်တော်ရဲ့ timeline ထဲမှာဟာလာတင်ရဲ့ follower တွေကိုမြင်စေချင်သလားเนาะဘယ်သူတွေမြင်စေချင်လဲကိုယ့်ရဲ့ timeline ကိုအဲ့တော့ကျွန်တော်မှာကျွန်တော် follow လုပ်တဲ့လူကျွန်တော် add လုပ်တဲ့လူအကုန်လုံးကိုမြင်စေချင်တယ်မြင်မှလည်းပဲသူတို့ကနေကျွန်တော်ကို like share လုပ်ပေးနိုင်မှာပေါ့အဲ့တော့ကိုယ်တငယ်ချင်းပဲမြင်စေချင်တယ်ဆိုတော့တငယ်ချင်းကပဲ like လုပ်မယ်ကြံတဲ့လူတွေကမလုပ်နိုင်တော့ဘူးဖြစ်သွားလိမ့်မယ်အဲ့ဒါဆိုရင်ကိုယ်တငယ်ချင်းကလွယ်လို့ပြန်ပ like တွေကမရနိုင်တော့ပါဘူးဒါကြောင့်မလို့ကိုကနေပြီးတော့ဒီနေရာမှာ public ထားလိုက်ရင်အကုန်လုံးပေါ့နော်ကျွန်တော်ဒီ Facebook ကနေပြီးတော့ချိန်ပေးနိုင်တယ်မြတ်ဘယ်သူမစူပေါ့လေနော်။နောက်ကျွန်တော်တရားကိုနာမည်ပြောလိုက်ရင်တို့ကျွန်တော် page ထဲဝင်မယ်။ကျွန်တော်ရဲ့ profile ထဲဝင်မယ်ကြည့်မယ်။အဲ့တော့တို့ကနေပါ like လုပ်ပေးနိုင်တယ်။အဲ့ကျွန်တော်အဲ့လိုမလုပ်ထားဘူး။ကို friend ပဲလုပ်ထားတဲ့ဆိုရင် friend ကပဲလုပ်မှာပါ။အဲ့တော့ only me ဆိုရင်တော့ပိုဆိုးတာပေါ့နော်။ဒါကြောင့်မလို့ကျွန်တော်ကတတ်နိုင်တဲ့လောက်ကိုဒီ who can see your follower on your timeline မှာလည်းပဲ public ပဲထားပေးပါ။နောက်တစ်ခါ public post comment အဲ့တော့ဒီမှာကျတော့ကိုယ့်ရဲ့ရွေးချယ်မှုပါပဲကိုက like များများလိုချင်တယ် comment များများလိုချင်တော့ public ကိုရွေးထားတာတော့ပိုတင့်တော့ပါတယ်။ဘာကြောင့်လဲဆိုတော့ပြင်ပနေပြီးတော့တော်တော်များများဝင်ကြည့်ပြီးမြင်မှလည်းပဲသူတို့ကနေပြီးတော့ကိုယ့်ကိုသဘောကျတယ်ဘလို့ပါညာအကြံပြုချင်တာတွေက comment တွေပါရေးပေးနိုင်မယ်။ကိုကဒီမှာ friend ပဲရေးထားရင်တော့ကိုယ့်ရဲ့ friend တငယ်ချင်းကလွယ်လို့ကြံတဲ့လူကကိုယ့်ကို comment ရေးလို့မရပါဘူး။နောက်ကိုယ့်ကိုဝေဖန်ချင်တဲ့ကိုယ့်တစုံတစ်ခုပြောချင်တဲ့ဆိုရင်သူကပြောလို့မရပါဘူး။ဆိုတော့ like ပေးချင်လဲပဲသူကပေးလို့အဆင်မပြေတော့ဖြစ်သွားတယ်။ဒါကြောင့်မလို့ comment တွေများများရချင်တယ် like များများရချင်တော့ဒီမှာလည်းပဲကျွန်တော်တို့ဟာဖြစ်နိုင်ရင် public ကိုရွေးပေးတာကတင့်တော်မှာပါ။အဲဒါကျွန်တော် public ရွေးလိုက်တဲ့နောက် auto setting ကသူကသူပြောင်းသွားမှာဖြစ်ပါတယ်။နောက်တစ်ခါ public profile info အဲ့တော့ public profile info မှာလည်းပဲကျွန်တော်တို့ကဟာလာကိုယ့်ရဲ့ profile တွေကိုတပါးသူတွေကိုနှင်းစေခြင်းနဲ့သိစေခြင်းနဲ့ like တွေများများရစေခြင်းနဲ့ဆိုရင်ကျွန်တော်က friend friends of friends ပဲရွေးထားရင်တော့ကိုယ့်ရဲ့တငယ်ချင်းတငယ်ချင်းတငယ်ချင်းဓာတ်တွေကပဲမြင်ပါပါအခြားပြင်ပါကျွန်တော်တငယ်ချင်းမလုပ်ထားတဲ့လူတွေတော်တော်များများမြင်ရမှာမဟုတ်ပါဘူးအဲ့ဒါဆိုရင်တို့ကလည်းမြင်ခြင်းနဲ့တွေ့ခြင်းနဲ့ like ခြင်းနဲ့ဆိုရင်လည်းပဲမကြည့်ရတဲ့အတွက် like မလုပ်နိုင်ပါဘူးဒါကြောင့်မလို့ကျွန်တော်အဲ့ဒါကိုလည်းပဲဖြစ်နိုင်ကျွန်တော်က public မှာပဲထားပေးလိုက်တာအကောင်းဆုံးဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့ဒီကဏ္ဍပေါ့ public post ဆိုတဲ့ကဏ္ဍမှာ၄ခုလုံးကိုကျွန်တော်က public ကြီးပဲထားလိုက်ရင်ဖြစ်အများသူကကျွန်တော် post ကိုမြင်မယ်တွေ့မယ်သူတို့ကဝေဖန်မယ်နှစ်သက်တဲ့လူကလည်း like လုပ်ပါမယ်မကျင်တဲ့လူကလည်း comment မှာကျွန်တော်ကိုဝေဖန်နိုင်ပါတယ်အဲ့တော့ကိုက like များများလို့ကျွန်တော်အဝေဖန်ခံနိုင်ရမှာပေါ့နောက်တစ်ခုက tag 24ပြကြင်ပါတယ်အဲ့တော့ tag 12တယ်ဆိုတော့ကျွန်တော်ပထမဆုံးဒီမှာ timeline မှာဖြစ်ဖြစ်ကျွန်တော်ဒီမှာတခုခုပေါ့လေဘာတင်ခြင်းလဲပေါ့လေနော်အဲ့တော့ကျွန်တော်ဆိုပါစို့ဒီမှာကျွန်တော်ဓာတ်ပုံလေးနဲ့ကျွန်တော်တင်ခြင်းလဲဆိုပါစို့အဲ့တော့ဓာတ်ပုံတစ်ပုံကျွန်တော်ရွေးလိုက်ပါမယ်ကျွန်တော်ဒီပုံတစ်ပုံရွေးလိုက်ပါမယ်ကျွန်တော် account ရဲ့ဘေးမှာတော့ friend ဖြစ်နေအဲ့ friend လေးကိုကြည့်အောင်အဲ့ဒါလေးကိုကျွန်တော် public ထားမှာပါဒါမှလည်းပဲအများစီရောက်ပြီးတော့အများနေပြီးတော့ကျွန်တော် like ပေးနိုင်မှာဖြစ်ပါတယ်အဲ့တော့ public ထားပြီးပြီเนาะဒီမှာ public ဖြစ်သွားပါပြီပြီးလို့ရှင်ဒီအောက်မှာ add to your post ရဲ့ဘေးမှာကျွန်တော်ဒီမှာလူရုပ်ပုံလေးနဲ့ရှိပါတယ်အဲ့ဒါကျွန်တော်
tag လို့ပေါ့ကွာအဲ့ဒါလေးနှိပ်လိုက်နှိပ်လိုက်ရင်ဒီမှာနံပါတ်နှစ်မှာ tag friend ဆိုပြီးတွေ့ပါလိမ့်မယ်အဲ့ tag friend လေးကိုရိုက်လိုက်ပါရိုက်လိုက်ပြီးဒီမှာဘသူတွေကို tag တွဲကြံလဲပေါ့နော်ဒီမှာနာမည်တွေကြာလာပါပြီဆိုတော့ကျွန်တော်ကဒီမှာ tag တွဲကြံတဲ့လူတွေရဲ့လူတွေရွေးလိုက်ပါမယ်ဒီမှာသာသမီးပေါ့လေနော်ကျွန်တော်ရွေးလိုက်ပါပြီ tag တွဲကြံတဲ့လူတွေနော်ဒါကျွန်တော်ဒီဟာ tag တွဲရလဲတော့အယောက်50တစ်ခါဆိုအယောက်50အထိပေးတတ်ပါလားဆိုတော့ဘာပြောဒီအယောက်50စီသူရောက်သွားရင်အယောက်50က50မှာ50လုံးက like မပေးတော့မှအနည်းဆုံး30လောက်ကတော့ကိုယ်ကကြည့်ပြီးတော့ like ပေးနိုင်ပါတယ်အဲ့တော့ဒါလေးက tag တွဲပြီးတော့ဒါန်းလင်းနှိပ်လိုက်ပါဒါန်းလင်းလိုက်ရင်ဒီဟာဒီခုနပုံကိုယ်လေးစီကိုရောက်သွားပြီအဲ့တော့ဒါလေးကိုကျွန်တော် share နှိပ်လိုက်ပါ share နှိပ်လိုက်ပြီဆိုရင်ကျွန်တော်ရဲ့ဒီ post လေးကိုတစ်ဖက်ကနေပြီးတော့ share လုပ်လိုက်ပါမှာဒီမှာ posting ဆိုပြီးတော့သွားနေပါတယ်ဟိုမှာဟောဆိုတော့ကျွန်တော်ဒါလေးကဟောကျွန်တော်ဒီပုံစံလေး ਨੇ ထွက်သွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီလိုပုံစံနဲ့ tag တွဲလို့လည်းရပါတယ်အဲ့တော့ကျွန်တော်စိတ်ဝင်စားမိတ်ဆွေများကနေပြီးတော့ဖတ်ရှုပြီးတော့ like ပေးသွားမှာဖြစ်ပါတယ်ဒီလိုနည်းနဲ့ကျွန်တော် like တစ်ဖြည်းဖြည်းတိုးပွားရင်းနဲ့ပဲကျွန်တော်အခိုင်အမာကိုယ့်ရဲ့ပြစ်ဒဏ်ရမယ်ဖြစ်ကြောင်းတင်ပြရင်ကျွန်တော်ရဲ့ကနေ့ဒီသင်ခန်းစာလေးကိုဒီတင်ဤကုန်ချုပ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ channel လေးကို subscribe မလုပ်ရသေးတဲ့လူများရှင်လည်းပဲ subscribe လုပ်ပေးဖို့မေတ္တာရခံကြပါတယ်အဲ့တော့ like မလုပ်ရသေးရင် like share လုပ်ပေးခြင်း comment ရေးပေးခြင်းအပြင်ကူညီပေးသွားဖို့မေတ္တာရခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်